င်္ဂလာပါ။ဘာတငယ်ချင်းတွေအလုံးကိုရှင်မသရှင်တို့ဘလို့ဆိုပြချင်ပါတယ်။သရှင်ရဲ့နာမည်ကတော့ဗေဒာကြီးလို့မြည်ရပါတယ်ရှင်။မပပဝင်းခင်အတန်လေးလူလူမခင်ကအတန်လေးလူနဲ့ပေါ့နော်။သရှင်နဲ့ဆိုပြပါမယ်။သရှင်နာမည်ကတော့ဗေဒာကြီးလို့မြည်ရပါတယ်။အတန်တော့တိမ်မကောင်းဘူးတော့တစ်ခါပြန်ဖောက်ပြီးတော့လာလို့ပြချင်ပါတယ်ရှင်။မလေးဗီရာဗီရာသူရင်ခဲ့တဲ့ချိန်နေမင်းမင်းနေမင်းမင်း